ကိုရိုင်းဒေသကြီးပခုတ်ကူခရိုင်ရေစကြိုမြို့နယ်အတွင်းကပြည်သူ့ကာကွယ်တပ်ဖွဲ့ဖြစ်တဲ့ရွှေချမ်းဖိုင်တာ PDF အဖွဲ့ကငါးတသမာ၅၆ကြီးရှော့ကန်နဲ့ကြီးတရောင်ထိုးလက်နက်တွေကိုအောင်မြင်စွာထုတ်လုပ်နိုင်ပြီလို့သိရပါတယ်။ဒီလက်နက်တွေကိုတီထင်ခဲ့တာဟာအချိန်အနည်းငယ်ယူခဲ့ရပြီးစမ်းသပ်အောင်မြင်ခဲ့တာလို့ရွှေချမ်းဖိုင်တာ PDF အဖွဲ့ကဒီဇင်ဘာလ15ရက်နေ့မှာအတီးပြုပြောပါရယ်နိုင်ငံတော်ဘတ်ချက်နဲ့အစင်ဆက်ဝယ်ပြီးစုဆောင်ထားတဲ့စစ်တပ်ကလက်နက်တွေနဲ့ခုနိုင်ငံတွင်းကတပ်သက်စကလေးတွေကိုပြစ်တက်နေပြီးတော့ PDF သတင်းထုတ်ပြန်ထားပါတယ်။လက်လုံမိုင်းတွေကိုမတုံးခင်ကတည်းကအစမ်းသက်မှုတွေတော့လုပ်ပင်မဲ့လဲတော်တဆမှုတွေရှိကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအနေနဲ့အခုလိုဖြစ်စဉ်တွေဖြစ်တော့ကြာဆုံးမှုတွေရှိနေကြောင်းပြည်သူတွေအနေနဲ့တော်လှန်ရေးမှာတကယ်တအားပါဝင်တဲ့အနေနဲ့ပုံမှန်လူတန်းပေးဖို့လိုပြီးတော့အလူငွေတွေရမှသာတော်လှန်ရေးလုပ်ငန်းစဉ်ကြီးမှာလက်နက်တွေဖန်တီးပြီးတော့လက်နက်အင်